ရန်ကုန်တိုင်းဒေသကြီးရှေးပိုင်းခရိုင်ဒဂုံမြို့တင်မြောက်ပိုင်းမြို့နယ်မှာအသက်85နှစ်နဲ့အထက်တက်ကြီးဘိုးဘွားများကိုနိုင်ငံတော်မှလူမှုရေးပင်စင်ထောက်ပံ့ငွေများပေးအပ်ခြင်းကိုတာဝန်ရှိသူများမှအိမ်နံရာရောက်လိုက်လံထောက်ပံ့ပေးအပ်လျက်ရှိကြောင်းသိရပါတယ်။တက်ကြီးဘိုးဘွားများအားလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနလူမှုဝန်ထမ်းဦးစီးဌာနမှ2020-2021ဘဏ္ဍာနှစ်ဇူလိုင်ဩဂုတ်စက်တင်ဘာလစတုတ္ထ3လပတ်အတွက်ဘိုးဘွားတဦးလျင်လူမှုရေးပင်စင်ထောက်ပံ့ငွေကျပ်3,000နှုန်းဖြင့်ထောက်ပံ့ရမှာတကုံမျိုးတင်မြောက်ပိုင်းမျိုးနယ်အတွင်းမှာရှိတဲ့တက်ကြီးဘိုးဘွား1,129ဦးအတွက်စုစုပေါင်းထောက်ပံ့ငွေကျပ်338,900ကိုတက်ဆိုင်ရာရက်ွက်တာဝန်ရှိသူတို့ကအိမ်နံရာရောက်လိုက်လံထောက်ပံ့ပေးအပ်လျက်ရှိကြောင်းသိရပါတယ်။အလားတူရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခရိုင်3ကမြို့နယ်မှာအသက်85နှစ်နဲ့အထက်တက်ကြီးဘိုးဘွားများကိုနိုင်ငံတော်မှလူမှုရေးပင်စင်ငွေများထောက်ပံ့ပေးအပ်ခြင်းကိုတာဝန်ရှိသူများမှထောက်ပံ့ပေးအပ်ခဲ့ကြောင်းသိရပါတယ်။တကြီးဘိုးဘွားများအားလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနလူမှုဝန်ထမ်းဦးစီးဌာနမှ2020-2021ဘဏ္ဍာနှစ်ဧပြီမေဇွန်တတိယ3လပတ်အတွက်ဘိုးဘွားတဦးလျင်လူမှုရေးပင်စင်ထောက်ပံ့ငွေကျပ်3,000နှုန်းနဲ့တကြီးဘိုးဘွား989ဦးတို့အတွက်ကျပ်သိန်းပေါင်း236,100ကျပ်ကိုတက်ဆိုင်ရာရက်ွက်ကြေးရွာအတွင်းမှာရှိတဲ့တကြီးဘိုးဘွားများကိုအိမ်နံရာရောက်လိုက်လံပေးအပ်ခဲ့ကြောင်းသိရပါတယ်။